Radio, your friend. မလေးဖေဗရီတမျာအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မသီးဦးညမဲ့စီစဉ်ကိုအခုစတင်ပြီးတော့တင်ဆက်ပြီးတော့မှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မသီးဦးညမဲ့စီစဉ်မှာတော့ကျွန်တော်မလေးဖေမသီးဦးညမဲ့စီစဉ်မှာအမြဲတမ်းလာရောက်ကူညီပြီးတော့တင်ဆက်ပေးနေကြဖြစ်တယ်ဒါညီလေးလင်းထက်ဦးနဲ့ညီမလေးကြာညိုသိန်းတို့နှစ်ယောက်ကိုထပ်မံပြီးတော့ဖိတ်ခေါ်လိုထားပါတယ်ခင်ဗျာမင်္ဂလာပါညီလေးနဲ့ညီမလေးတို့မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဗျာနော်ကဲအဲ့တော့ကျွန်တော်ရဲ့ဒီတစ်ပတ်မသီးဦးညမဲ့စီစဉ်မှာတော့စဉ်းစားထားတဲ့ခေါင်းစဉ်လေးပေါ့နော်အဲ့တော့ဒီကောင်းစဉ်လေးကတော့ညီလေးလင်းထက်ဦးကစပြီးတော့သူအိုင်ဒီယာရတာပေါ့နော်တောင်ပေါ်ဒီတောက်ကိုခီးသွားတာကောင်းနေတယ်ကန်းချီဒီတာတွေဘက်ကိုခီးသွားတာကောင်းနေဆိုပြီးတော့စဉ်းစားထားပါတယ်အဲ့တော့ညီလေးလင်းထက်ဦးကစပြီးတော့စဉ်းစားထားတယ်ဆိုညီလေးခီးသွားတာတော်တော်လေးဝါသနာပါတဲ့ပုံရတယ်ဟုတ်တယ်ဗျာကျွန်တော်ခီးသွားတာဝါသနာပါပါတယ်ဟုတ်အဲ့တော့ညီလေးအနေနဲ့ဆိုလို့ရှိရင်တော့ကန်းချီနဲ့တောင်ပေါ်ဒီတာဆိုလို့ရှိရင်ဘယ်ဟာကိုကြိုက်လဲပို့ပြီးတော့ကျွန်တော်ကန်းချီဒီတာတဲ့တောင်ပေါ်ဒီတာပို့ပြီးကြိုက်ပါတယ်တောင်ပေါ်ဒီတာတမဟုတ်ပြီအဲ့ဆိုညီမလေးရောက်သေးကြတယ်ကန်းချီတင်တယ်ဟုတ်တယ်ညီမကညီသွားတော့ကိုကြိုက်တယ်ဟုတ်ပြီအဲ့တော့တောင်မော်ဒီသားတွေကိုခီးသွားတယ်ခေါင်းချိုးတွေကဘာတွေလဲပြီးတော့ဘာလို့ညီလေးကတောင်မော်ဒီသားကိုခီးသွားတာပုံပြောကြိုက်တာလို့ပေါ့တောင်မော်ဒီသားကိုခီးသွားတဲ့ဒါမှကျွန်တော်တို့ဒီเจ้าမှာဆိုလို့ရှိရင်လည်းကျွန်တော်တောင်တက်အသိနေရှိတယ်ပေါ့ဒီလိုတောင်တက်အသိနေရှိရတဲ့အတွက်ကြောင့်ကျွန်တော်လမ်းလျှောက်တဲ့ဒီအကျိုးကျေးဇူးရတယ်ပေါ့လမ်းလျှောက်တဲ့အကျိုးကျေးဇူးမှာကျွန်တော်တို့မှာဒီအစီကြတာပဲဖြစ်ဖြစ်ကျမကြီးနဲ့ညီညွတ်တဲ့ cholesterol ကို short ချနိုင်တယ်ပေါ့စသဖြင့်ကျွန်တော်တို့ခေါင်းချိုးချမ်းသာတွေရရှိနိုင်ပါတယ်ပြီးတော့ကျွန်တော်တို့တောင်မော်ဒီသားကိုသွားတဲ့အခါမှာကျွန်တော်တို့ရှုခင်းအစ်စ်အစ်စ်တော့ရှုခင်းနေကိုကျွန်တော်မြင်ရတယ်တောထဲမှာဖြစ်လိဖြစ်တာရှိတယ်တောဘွယ်တောင်ဘွယ်တွေကိုကျွန်တော်တို့ခန်းစားနိုင်တယ်ဟလာဒီအပြင်ကျွန်တော်တို့မှာဗာလဲဆိုတော့ကျွန်တော်တို့တောထဲတောင်ထဲနေမှာကျွန်တော်တို့တောင်တိုင်းမှာကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်တောထဲတောင်ထဲမှာကျွန်တော်ဖရားတွေရှိကြတယ်ပေါ့ဒီမျိုးအဲဒီမျိုးတကိုးကြီးပြီးထူးခြားတဲ့ဖရားတွေကိုလည်းကျွန်တော်တို့ဖူးမြော်နိုင်တယ်ပေါ့အဲစတဲ့အကျိုးကျေးဇူးတွေလည်းကျွန်တော်ရရှိနိုင်ပါတယ်ဒီလိုမျိုးအဲဒီတောင်တက်တဲ့အကျိုးကျေးဇူးကြောင့်လည်းကျွန်တော်ကျမကြီးနဲ့ညီညွတ်တဲ့အပြင်စရှိတဲ့ပြင်ရင်းနှီးမှုဖော်ရင်မှုတွေလည်းကျွန်တော်ရနိုင်ပါတယ်တငငချင်းချင်းတောင်တက်ကြမယ်ဆိုရင်ပေါ့နော်ဟုတ်ကဲ့ဗျာเนาะအဲ့တော့တောင်တက်ခီးသွားတာပို့ပြီးတော့ဒါလှုပ်ရှားမှုတွေများတယ်တယောက်တယောက်ပို့ပြီးတော့ရင်းနှီးမှုတွေရမယ်လို့ဒါညီလေးလင်းထက်ကထင်တယ်ရှုခင်းနေလည်းပိုကောင်းတယ်ပေါ့နော်ဟုတ်ပြီအဲ့တော့ညီမလေးအဲကြံ့ညိုသိန်းလောက်ပါအောင်ဘာလို့ကန်းကြီးဒေတာခီးသွားတာညီမလေးကပို့ပြီးတော့ကြိုက်တာလဲဘာတွေပို့မိုက်လဲကန်းကြီးကဘာလို့ကြိုက်လဲဆိုတော့ဒါလင်းထက်ပြောတဲ့ပုံရအောင်အခြေခံပြောရရင်တော့ညီမကြောက်ဘယ်လိုပြောရမလဲဟိုကိုခီးသွားတယ်ဆိုတော့ကိုအလားချိန်မှာခီးထွက်တာဒါစိတ်ကိုအပန်းဖြေတာစိတ်ကိုအပန်းဖြေတဲ့အချိန်မှာမအချိန်တောင်မှတော့ကိုကညီမဆိုရင်တော့မိတ်ဆွေတည်းတည်းမဖွဲ့ချင်ဘူးညီမဆိုရင်တော့ကိုရင်းနီးတယ်ကိုရဲ့တငယ်ချင်းတွေပဲဖြစ်စေကိုတယောက်တည်းဖြစ်စေကွန်ပျူတာစုနဲ့ဖြစ်စေအဲ့လိုမျိုးကိုကိုစိတ်ကိုအပန်းပြင်မဲ့နေရာမျိုးပဲပို့သွားခြင်းတယ်ပေါ့တော့ကန်းချီပို့ပြီး prefer ဖြစ်တယ်ညီမအဲပြီးတော့ကန်းချီသွားတော့ဘာတွေပို့ပြီးကောင်းလဲဆိုရင်ကန်းချီသွားတဲ့လမ်းတစ်ချောင်းမှာကိုလင်းနေတယ်ပဲသွားသွားလင်းနေသွားရင်ပေါ့နေကပလီဆိုရင်ပေါ့နေဒီရေကနေဖြတ်ပြီးဆင်းနေဆိုရင်ပင်လယ်ပြင်တစ်ခုလုံးမြင်နေရပင်လယ်ပြင်တစ်ခုလုံးမြင်နေရမယ်ကားနဲ့သွားရဆိုရင်ဒီကန်းသာရကနေစပြီးတော့ဒီပင်လယ်ငွေအသက်ပင်လယ်လေတောတောင်ရဲ့စိမ့်ဆုံမှုကိုကစားပြီးရရတယ်ပေါ့တော့သွားရလမ်းပါတယ်ဟိုကွာစိတ်ကကြည်နှူးနေပြီးတော့အပန်းဖြေပါတယ်ဆိုမှကွာညီမဆိုရင်တော့အဲ့လိုလမ်းနေအများကြီးမလျှောက်ချင်ဘူးဟိုပြင်းနေပဲဆိုဆိုဘလို့လဲဆိုဆိုညီမဆိုလမ်းနေအများကြီးမလျှောက်ချင်အဲ့တော့ဒီကန်းချင်မှာပဲအစားတောင်ကောင်းနေကိုစားပြီးရင်ဒီပင်လယ်လေးကိုတဝါးကြီးရှူပြီးတော့ဒီနေပေါ့ဒီနေရဲ့ထိတွေ့မှုပြီးတော့ဒီရှို့ရပြောကြရဒီစားရည်ကိုပေါ့ပင်လယ်ရည်ကိုတစ်နှစ်မှာတစ်ခါတော့ထိတွေ့ပေးတယ်လို့ပြောကြတယ်။အဲ့တော့ကျမရဲ့ရဆိုလဲကောင်းတယ်လို့ညီမကတော့ထင်တယ်။ညီမကတော့အဲ့ကြောင့်ညီမရဲ့အားလည်းရမှာကန်းချီမှာပဲကုံဆုံးရတော့ညီမပို့ချိုက်တယ်။အာဟုတ်ပြီဗျာ။နော်အဲ့တော့အာကျောင်းသင်းကတော့ရှင်းတယ်။သူအားလည်းရမှာအေးစေးကန်းနေသွားတာသူတော့ပို့ပြီး relax ဖြစ်တယ်။ပြီးတော့သူကသူလိုစံပန်းလုပ်လို့ရတယ်။အဲစံပန်းပါ။နော်လုံးဝအေးပင်လယ်ဟိုနဲ့နေလဲလဲထိတွေ့လို့ရတယ်။ပင်လယ်ရည်နဲ့လဲထိတွေ့လို့ရတယ်။ဟုတ်ပြီဗျာ။နော်အဲ့တော့နောက်တစ်ခုကြတော့အခုကြားဘူးတော့ကန်းချီကိုသွားလို့ရှိရင်အသားမဲကြတယ်တဲ့။အေးအသားမဲတယ်လို့ပြောတဲ့ပုံမှာဘယ်လိုမြင်ကြလဲ။အဲ့ဒါကဘယ်လိုပြောရမလဲမဲလေဆိုတာတည်းဒီအသားမှာရှိတယ်ဘက်တီးရီးယားလေးရှိတယ်ဒီဒီနိုင်ငံသားတွေဆိုရင်ပို့ပြီးတော့ဒီအေးပိုင်းဆောင်ကလူတွေဆိုရင်ကန်းချီဘက်ကိုနှွေးရည်ဆိုတခုတခါသွားပြီးတော့ဒီခုနဆန်ပန်းပေါ့ဆန်ပန်းလောက်ကြာနေဦးသားလုံရတယ်အဲ့လိုမျိုးတွေဆိုတော့သူတို့ကဒီကျမကြီးရလောက်ကြတာပေါ့အဲ့တော့အသားရောက်မဲတယ်ဆိုတာတည်းကိုကျမကြီးကိုပို့ပြီးဖြည့်ဆည်းပေးတယ်လို့ထင်တယ်ပြီးတော့ကန်းချီသွားလို့မဲတယ်ဆိုတာမျိုးကကိုကဆန်ခရင်ကောင်းကောင်းလိမ့်နိုင်မမဲပါဘူးရေဘလောက်ဆော့ဆော့ညာညမငပလီကပြန်လာတပတ်တော်မပြည့်သေးဘူးညာမမဲပါဘူးဟုတ်ပြီသွားလုံးဝကိုတွေးနဲ့ရှင်ပြီးပြတာနော်အစကျုပ်သိရချောတော့မဲတယ်သူအေးဆေးပဲမမဲဘူးဟုတ်ပြီအဲ့ညီလေးဘလို့ထင်လဲသားမဲလားသားလားမမဲပါဘူးငါကငိုရှူဆိုတော့သွေးမရှိဘူးအဲ့လိုပါပဲဖြစ်တတ်ပါတယ်ဒါကန်ကောင်းလို့ပါကန်ကောင်းလို့ဖြစ်သွားဟုတ်ပြီအဲ့တော့အဲ့ဒီကန်းချီသွားလို့ရှိရင်အသားမဲရေပေါ့နော်အဲ့လိုပြောကြတယ်အဲ့ဒါတော့ညီလေးလက်ခံလာတာတော့ဖြစ်နိုင်ရှိမှာထင်တာဖြစ်နိုင်ရှိမှာအဲ့ဆို
ကျွန်တော်တို့အသားမဲ့ဆိုတော့ကျွန်တော်တို့ဒီဟိုဘက်တီးရီးယားပိုးတွေပဲဘာတွေပဲတည်တယ်ပဲပြောကြမ်းမကြီးနဲ့မညညွတ်တယ်တွေပဲပြောပြောမဲတာမဲတာပဲလေမဲတာဘယ်လိုမှဖြူအောင်ပြလုပ်လို့မရဘူးမဲတာမဲတာလို့ချောလေးဆိုရင်ပိုးတော့ရှိသေးတယ်ဖြူပြီးတော့ကြရင်တော့ချောလို့မရအောင်လေတည်ရမလားညိုတော့မှပိုးပြီးဒစိမ့်စိမ့်အကျဉ်းနဲ့ချောတာဟိုအလှတွေမှာအမျိုးမျိုးရှိတယ်မြင်းတပြေးတဲ့အလှတို့တမင်လေးပြန်အလှတို့ဒစိမ့်စိမ့်ကြီးရဲ့အလှတို့မျိုးရှိတယ်ညိုချောကြတော့ဒစိမ့်စိမ့်ကြီးလဲလှတယ်တမင်လေးပြန်ပြန်ကြည့်ကျင်လာအောင်လဲလှတယ်ဖြူတဲ့လူကြတော့ဖြက်ခနဲ့မြင်းတပြေးတဲ့ကြည့်လာတော့ဟာလှတယ်လို့လည်းဒီကောင်မလားဒစိမ့်စိမ့်ကြီးလာရင်ကြဖြူရဲ့လူကဟွန်းဖြူစုပ်စုပ်ကြီးနဲ့ပိုးဟဖြူကြီးလို့ပဲဆိုတာဒါမျိုးဖြစ်သွားတယ်ဩအမလို့ပေါ့အဲညူဂျောပဲရှိရလို့ပြောချင်တာဟုတ်ပြီဗျာเนาะအဲ့တော့ဒါကန်းကြီးတောင်ပေါ်ကနေညူဂျောနဲ့ဖြူဂျောဖြစ်သွားပြီလားညူဂျောနဲ့ဖြူဂျောကဲတော့ဒါတော့ကန်းကြီးသွားလို့ရှိရင်သားမေးလို့ဒါပြောကြရပါတော့ဟုတ်ပြီနောက်တစ်ခါကျတော့တောင်မော်ဒီသားရေပေါ့တောင်မော်ဒီသားပေါ်လို့ရှိရင်ခုနလည်းဒီမားကြီးကြောင့်တင်ပြောသွားတယ်သူကပုံမှန်နဲ့ပို့ပြီးတော့ပင်မန်းနဲ့ဒီ tracking တွေများလောက်ရတယ်လမ်းများရှောက်ရတယ်အဓိကတော့ဟိုပင်မန်းတာပေါ့เนาะအဲ့ကိစ္စရောဘယ်လိုထင်လဲဟိုညကြောင်တင်ပြောသွားတဲ့ပုံမှာဆိုရင်ကြောင်တင်ကကန်းချီတဲ့ဒီတောင်ပေါ်သွားရဆိုရှင် तू อ่ะကိုကအားယူခြင်းပါရဆိုမှပုံမှန်ပင်မန်းနေရဆိုရှင်တိတ်သူ့တော့အဆင်မပြေဘူးပေါ့နော်အဲ့ဒါကိုညီလေးလက်ခံလာအဲ့ဒီပုံမှာလည်းပြောပါအောင်ကားနဲ့တက်လို့ရတာပဲလေဟုတ်တာပဲအဲ့ဒါလည်းဟုတ်တာပဲနော်တောင်ပေါ်သွားရဆိုမှလမ်းလျှောက်ပြီးမတန်ဒီရဲ့အရာတာမရတော့ဘူးပေါ့တောင်တက်တယ်ဆိုတာကဒီကိုကဒီမောတဲ့အခန်းရှိတယ်မောတဲ့ဟာအောင်မှကိုကဒီတောင်တက်မောတဲ့ချွေးထွက်တယ်ပြင်လေးပြန်ရှူရင်ကိုနှလုံးကပိုပြီး fresh ဖြစ်တယ်ဒါမျိုးပေါ့အဲ့လိုအရာသာလိုချင်လို့တက်ကြတာပေါ့ဒီတောင်တက်တယ်ဆိုတာဒီဖျားဖူးုံတက်တော့မဟုတ်ဘူးပေါ့အဲ့လိုမျိုးဒီတောင်ဒီအငွေအသက်တွေကိုလိုချင်တယ်ပြီးတော့ပတ်ဝန်းကျင်အနေထားကိုလိုချင်တယ်ပေါ့အဲ့တော့တောင်တက်တယ်ဆိုတော့ကိုရိုင်းချီလင်တက်မှအတိတ်ပဲရှိရလို့တော့ညီမကတော့မြင်တယ်အဲ့တော့အဲ့လိုမျိုးပေါ့ဟိုတောင်တက်ရင်ပင်မန်းနေလို့တော့ညီမကထင်တယ်အဲ့ကြောင့်ဟုတ်ပြီလောက်ပါအောင်ဒီလေအဲ့ဒီပုံမှာဒါအပြင်းကြီးတဲ့လူတွေပြောတယ်ဆိုတော့လေတောင်ပေါ်ဒေသသွားတာသွားဖို့ကိုကိုလမ်းလျှောက်ပြီးတော့သွားကားနဲ့ပဲသွားသွားအဓိကကျွန်တော်တို့တောင်ပေါ်ဒေသအလှပါရှုခင်းနေခန်းစားဖို့ပဲလေအဲကျွန်တော်တောင်ပေါ်ဒေသသွားတယ်ဆိုတဲ့အခါမှာကျွန်တော်တို့ကဒါတောင်ပေါ်ဒေသသွားမယ်တကယ်ချင်းနေတပြိုတပိုက်သွားကြမယ်ကားနဲ့တိုက်မယ်ပြပြရှုခင်းနေကြည့်မယ်တက်ထရင်မူကားတွေစီးကြမယ်ဒါမှမဟုတ်ကျွန်တော်လမ်းလျှောက်ပြီးတက်မယ်ဆိုလို့ရှိရင်လည်းပြပြပပတက်ကြမယ်ပေါ့ဒီလိုမျိုးပေါ့တော့ကျွန်တော်တို့ကန်းကြီးသွားတဲ့အခါမှာဘာလဲဆိုဟာပြင်းဤတွဲလောင်းပြီးတော့အနားယူတယ်ဆိုပြီးတော့ဟိုမှလည်းအနားယူပြတာလည်းမဟုတ်ပါဘူးသူတို့ပဲဘောစီးပြီးတော့ရေထဲမှာမျိုးနေကြတာဘယ်သူကအမအနားမယူအဲ့ရောက်ရင်ရေကူးကျင်ကြတဲ့လူတွေကြီးပဲအဲ့တော့ဘယ်နေရာပဲတော်တော်ကန်းကြီးသွားလဲပြင်မှန်းပါတယ်တောင်မိုဒီတသွားလဲပြင်မှန်းပါတယ်နော်ဟုတ်ကန်းကြီးသွားရင်ပြင်းရည်ဆိုတဲ့တစ်ချက်ကိုတော့ညီမလက်မခံဘူးဟုတ်လားဆိုတော့ဒီငပလီပဲတော်တော်ဒီပလဲကျွန်းတို့ဘာတော့မှာဆိုရင်ငုတ်လို့ရဘိတ်ဖက်မှာကန်းကြီးအပြိုစင်ကန်းကြီးပါတယ်မျိုးဆိုလဲရင်ငုတ်လို့ရစနုကလင်းပေါ့စနုကလင်းလို့ရစနုကလင်းလို့ရအလှဘယ်ဟာနဲ့မှမတူပြင်းအဲ့လိုမျိုးကန်းချစ်ဆက်မှာထဲအဲ့လိုကျွန်းနေဘက်မှာပင်လယ်ရေထဲမှာရေကိုပြာနေတဲ့ဘက်မှာရေချိုးရတာမျိုးဒီကျွန်းနေကိုဆက်လိနေသွားတဲ့အချိန်မှာဒီကောင်းငင်ကပြာနေရတယ်ဒီရေကပြာနေရနှစ်ခုလုံးဒီလိုမျိုးကိုဆက်ဝိုင်းမှာလို့ထိနေတာမျိုးပေါ့အဲ့ feel မျိုးဘာမှမရနိုင်ကန်းကြီးမှာပဲရှာနေတာပတ်ဝန်းကျင်တစ်ခုလုံးမှာတောင်မော်ဒေသဆိုရင်တော့တောင်တက်တဲ့လူတွေများလို့ဘာလို့စိတ်ညစ်အောင်ကန်းကြီးဒေသမှာဆိုရင်ဒီလေစီးရသွားတဲ့အချိန်မှာခုပြန်မှာဘာမှမရှိတော့ဘူးဒါမျိုးကကိုမိသားစုရဲ့ဒီလိုမျိုးပဲရှိတော့ပြောရရင်စိတ်ပြည့်စုံမှုတွေကနေ relax ဖြစ်ဖို့ကကြတော့ဟိုကန်းကြီးဒေသပို့ပြီးအဆင်ပြေမယ်လို့ညီမတော့ထင်တယ်ဟုတ်ပြီနော်အဲ့တော့ညီလေးလောက်ပေါ့ညီမကြီးကြောင့်တရားသူတကယ်ကိုဟိုဘယ်လိုပြောမလဲသေးချာကိုသူ့မျက်လုံးထဲမှာပေါ်အောင်လူရဲ့မျက်လုံးထဲမှာပေါ်အောင်ပြောသွားတယ်သူကန်းကြီးရောက်ချင်းလုံးဝမိုးကုတ်ဆုံးဝိုင်းပဲမြင်တော့လုံးဝဘောဘောကြည့်လိုက်ချင်းအဲသူနဲ့သူ့တော်လေးနှစ်ယောက်ထဲလို့အဲလို့လို့မြင်အောင်ပြောပြသွားမြင်အောင်ပြောပြသွားတော့အဲ့တော့ဒီလေးပြန်ပြောဖို့လိုတယ်တာဝန်ဒေသသွားလို့ချင်းဘလို့တွေ feel ဖြစ်လဲဘလို့တွေမိုက်လဲဆိုတဲ့အကြောင်းတွေလောက်ပါအောင်ဒါသူပြောတဲ့အထက်မှာပါပြီလေမကြောင်ညိုသိပြောတယ်ရေငုတ်တယ်တဲ့ရေငုတ်တယ်ဆိုကြတာပင်မန်းပြီလေသူအလုံးမလုံးပဲနဲ့ဘလို့လို့နေမှာတော့အဲ့တော့ကျွန်တော်တို့တောင်တက်လိုက်ပါလားတောင်ပေါ်တက်လို့ရှင်အတူတူတောင်ပေါ်တက်ကြမယ်တဲထရင်ဖို့လှိုင်ကူရဲတွေဝင်မယ်တောင်တိုးတွေတောင်နေစီလဲဟာထူးခြားစမ်းပြတာပါဘယ်သူမဆိုကျွန်တော်တို့ထူးခြားစမ်းပြတာကိုကြိုက်တာပဲအတိတ်တွေကိုကြိုက်တာပဲဒီမိုးကုတ်ဇက်ဝိုင်းနဲ့ပင်လယ်ပြင်ထိပ်ပြီးဟာလာဟင်းလင်းပဲကြည့်ပြီး feeling ဖြစ်တာမျိုးကရိုးတယ်လေကျွန်တော်အတိတ်တော့ရှုခင်းအလှပတွေနဲ့တောင်ပေါ်နေကြည့်လဲဟာတဲထရင်ဖို့မြင်ခွင်ဟာတမျိုးလုံးကလှပနဲ့တောင်ကအငွေ့အသက်တွေနဲ့ဒီလိုဆောင်းနေဆိုလို့ရှင်ကျွန်တော်မြူနင်းနေနဲ့ဟာလှပနဲ့ကောင်းကင်ကြီးကိုကြည့်လဲလေပြာလဲလေနဲ့အိုးဝေးရနေကြည့်လိုက်ရင်ထူးခြားတဲ့အတိတ်တော့ခံစားမှုတွေခံစားနိုင်တာပေါ့နော်ဒီမိုးကုတ်ဇက်ဝိုင်းကြီးဘာမှမရှိတဲ့ဟာလာဟင်းနေကြည့်ပြီးတော့မလုပ်ပါတော့ပြင်းစရာကြီးအောင်လေးကတောင်ပေါ်မှာကြတော့လေအခုရှိသေးတယ်ပေါ့တောင်ပေါ်မှာကြတော့ညအလှကိုခံစားဖို့ကတိတ်ပြီးအဆင်မပြေဘူးတချို့ရှေ့ကျဲကြည့်ရမျိုးပါလို့ရှိရဒါပေမဲ့အဲ့ဒါကတကယ်ကိုဟိုတော်တော်လေးကိုရက်လဲအချိန်ပေးရတယ်ကဲဟိုတက်နေပါလဲထိုးပြီးနေရတယ်အဲ့လိုမျိုးပေါ့သွားတဲ့လူကစားစိတ်ချအောင်အဲ့လိုမျိုးလုပ်ရတယ်ကန်းကြီးမှာကြအဲ့လိုမဟုတ်မဟုတ်လေညဘက်ဆိုရင်ဒီပင်လယ်လှိုင်းပုတ်တဲ့အတန်လူဘလောက်များများပင်လယ်လှိုင်းပုတ်တဲ့အတန်လောက်ဟိုအတန်အကုန်လုံးလွှမ်းတယ်ပြီးတော့ပင်လယ်လှိုင်းပုတ်တဲ့အတန်ကလည်း
ဟိုကိုယ့်ရဲ့စိတ်ကိုပို့ပြီးတော့ fresh ဖြစ်စေရပေါ့ပြီးကောင်းငယ်မောကြည့်တတ်တာနဲ့ဘလောက်မောင်မဲတဲ့ကောင်းငယ်ဆိုကြယ်တွေကအဲ့မှာမြင်ရရန်ကုန်မြို့ထဲမှာအဲ့လိုမျိုးလုံးဝမရနိုင်ဘူးအဲ့ကြယ်တွေကိုအဲ့လိုမျိုးဒီမျက်စိတဆုံးမြင်နေရဖို့ဆိုတာမျိုးပင်လယ်လေးကတိုက်လာတဲ့လေရယ်ပြီးရင်ဒီပင်လယ်လှိုင်းပုတ်တဲ့အတန်ရယ်အပေါ်ကကြယ်ပြီးတော့မောင်လေးမှာကော်ဖီတစ်ခွက်ရှိနေတာအကုန်ပြည့်စုံသွားတယ်မိုက်တွေရာနော်အဲ့တော့ဒါတော့ကျန်သိပြောရတာမှာပါအောင်ထပ်ပြီးပြောရလို့ရှိရင်ကန်းကြီးမှာညဘက်လက်လေးချိန်ပြီးလမ်းလျှောက်တဲ့ဆင်းမပါသေးဘူးအဲ့ဆင်းပါလို့ရှိရင်လုံးဝကွက်တီပဲနော်ညလုံးထဲမှာကူးင်းကွက်မြင်တယ်ဟုတ်တယ်ဒါညမသေးပြောသွားတာတော့ဒါပြည့်ပြည့်စုံစုံပဲညဘက်ဆိုရှင်ဒါကန်းကြီးကဟိုကျဲလဲကြည့်လို့ရတယ်လှိုင်းမုတ်တဲ့အတန်လဲကြားလူကိုစိတ်ချမ်းသာစေရဆိုတော့ဒီတောင်မော်ဒီတာတွေပါအညဘက်ဒီဘာလို့လို့ရတယ်အလုံးတောင်မော်ဒီတာတွေမှာကျွန်တော်တို့ကန့်ထိုးပြီးနေမယ်ဆိုလို့ရှိရင်အဲ့ဒါကျွန်တော်တို့ကောင်းကင်ဘော်မောကြည့်မယ်ချယ်ရီလာတွေအများကြီးမြင်ရမယ်ဟဲ့လားကျွန်တော်ဒီခေတ်ကလည်းလျှက်စစ်မီဒီယာဘောတဲ့ခေတ်ပါမောင်မမဲနေပါဦးအောက်ကြီးလည်းအကုန်လုံးလင်းထိန်နေပါတယ်အဲ့တော့ကျွန်တော်တို့မြို့ရဲ့အလှအပညဘက်ကြည့်မယ်ကျွန်တော်တို့ပြုံးတွေဆိုနေရာမျိုးပေါ့ပြုံးတွေဆိုညဘက်ဆိုတောင်ပေါ်ကနေကြည့်တားလာဟုတ်တယ်တားလာတာအဲ့လိုမျိုးပေါ့အလှအပတွေခန်းစားနေတယ်ကျွန်တော်တို့ဟဲ့ကန်းကြီးမှာဆိုလို့ရှိရင်ကော်ဖီတစ်ခွက်နဲ့ပဲနေမယ်ကျွန်တော်တို့ကော်ဖီတောက်စရာမလိုပါဘူးကျွန်တော်ကကန်းဒီတောင်ပေါ်ရဲ့အလှပါတွေကိုရှုမြင်ရတာဟိုကနှလုံးပီဒီဂွန်းစီထိပြီးသားဆိုတော့ကောင်းပြီဗျာเนาะအဲ့တော့ဒါညီလေးဟာထပ်ပြပြောရမယ်ဆိုရှင်ဒါတောင်မှာဆိုရှင်ခုနကန်းကြီးမှာဆိုရှင်ဒါကိုရိုကော်ဖီပဲတောက်လို့ရမယ်ပေါ့เนาะညီလေးပြောကြည့်လားတောင်မှာကြောက်လျှောက်သွားပြီးတော့လျှောက်သွားပြီးတော့အလှပါတွေကြီးရှူလို့ရကြီးရှူလို့ရတယ်ဆိုင်းနေရထိုင်လို့ရတယ်အဲ့တော့ပြောကြည့်လားဟုတ်ကဲ့ဟုတ်ပြီမိုက်တယ်ဟုတ်ပြီဗျာเนาะအဲ့တော့ဒါတော့ကျွန်တော်တို့တောင်မော်ဒီတောက်ခီးသွားတာကောင်းနေနဲ့ကန်းကြီးဒီတာဘက်ကိုခီးသွားတာကောင်းနေဆိုရယ်ကောင်းနေအောင်မှာဒါညီလေးလင်းထောက်နေညီမလေးကြံညိုသိန်းတို့ကဒါညင်းနေကြတာဖြစ်ပါတယ်အဲ့တော့ထမောင်းဝိုင်းမှာတော့ဒါညီမလေးကြာညိုသိင်းရဲ့ဒါကန်းချီပေါ့အမြင်လေးကပို့ပြီးတော့ဟိုရုပ်လုံးပေါ်ရလို့ကိုအလဲရည်ခန်းစားမိတယ်နော်အဲ့တော့ညီလေးရဲ့တောင်ပေါ်ဒေသအလှတွေကိုတော့ဒုတိယဝိုင်းမှာပို့ပြီးတော့ခန်းစားခြင်းအဲ့တော့ညီလေးရဲ့ဟိုကိုကအခုညီလေးဘက်ကိုရင်ပြောပြခြင်းလေကန်းချီကိုသွားလို့ရှိရင်တဲ့ဒီကန်းချီတစ်ခုပဲရောက်မယ်ပေါ့နော်ဒါပေမဲ့တောင်ပေါ်ဒေသတွေကိုသွားလို့ရှိရင်ဒါခုနကပြောလို့ဖျားလဲပြုလို့ရတယ်နေရာစုံလဲလျှောက်သွားလို့ရတယ်ဆိုတော့တောင်ပေါ်ဒေသကပို့ပြီးတော့မိုက်တာများလားအဲ့တော့ညီလေးဘက်ကပြောပါအောင်တောင်ပေါ်ဒေသနဲ့ပတ်သက်ပြီးတော့ကျွန်တော်ကတောင်မဒေသကိုသွားတဲ့အခါမှာကျွန်တော်တောင်တိတ်တစ်ခုကိုရောက်သွားတယ်ဟုတ်ပြီတောင်တိတ်တစ်ခုကိုရောက်သွားတဲ့အခါမှာကျွန်တော်ကငါတို့အားနဲ့မန်းနဲ့တက်ခေရတာပဲငါတို့အခုချိန်မှာတောင်တိတ်ကိုရောက်တဲ့အခါမှာတွေ့လာငါတို့လှုပ်ခဲ့တဲ့ဇွဲဝရိယအဲဒါတွေကငါတို့အတွက်အားအင်ဒီပဲဆိုပြီးတော့သူတို့မှာအစ်စ်အစ်စ်တော့ခံစားမှုမျိုးတွေရရှိတယ်ကျွန်တော်ကတောင်တက်တာတွေမဟုတ်ဘဲနဲ့သူတို့ရဲ့စိတ်ခံစားချက်မှာဘာလဲဆိုတော့ငါတို့ဇွဲဝရိယရှိငါတို့လူချင်းနဲ့ပန်းတိုင်ကိုရောက်နိုင်မှာပဲဆိုတဲ့သူတို့မှာဘဝသင်ခန်းစာတစ်ခုထပ်ရသွားတယ်လို့မဲ့ကျွန်တော်ကမိုးကုတ်စဝိုင်းကြီးကိုကျွန်တော်တို့ထိုင်ကြည့်နေမယ်အစားကျွန်တော်ကအတိအသေးတော့ထူးဆန်းထွေလာတယ်ဟာလားကျွန်တော်တို့ဂူတဲတွေဝင်မယ်ဒီဂူတွေကအလှပါတွေကြောက်ဆွယ်ကြောင်းနှစ်ပန်းနေကျွန်တော်တို့ခံစားမယ်ဒီလိုခံစားပြီးအေးမြတဲ့စိုင်းရည်လေးတွေကိုကျွန်တော်ကြော်ဖြတ်ကြမယ်ဒီလိုမျိုးဆိုလို့ရှိရင်တော့တောပွေတောင်ပွေတွေရေးခဲ့တဲ့နတ်ရှင်အောင်တို့တော့ယဒုတွေကိုကျွန်တော်တို့ခံစားလို့ရတာပဲလဝဲတုံတရအမှတ်တွေကိုကျွန်တော်တို့မြန်မာစာသမားပြီပြီဒီလိုကြပြလေးတွေကိုခံစားပြီးတောပွေတောင်ပွေလေးတွေကိုကျွန်တော်တို့ခံစားနိုင်တာပဲပေါ့နော်ဒါအပြင်ကျွန်တော်တို့ကတောင်ထိပ်ပေါ်မှာရှိတဲ့ဖျားတွေကိုဖူးရတယ်ဆိုတဲ့အခါမှာနော်ဟာမာစိတ်အာယုံကကြည်လင်ပြီးတော့ဘဝင်ရရှုံးမြပြီးတော့အော်ငါတို့တိုင်းပြည်ဟာမိခင်မြေမြတာလီစွာပေါ့နီးဟာငါတို့တိုင်းပြည်မှာဟလာတော်တိုင်းတော်တိုင်းတောင်တိုင်းတောင်တိုင်းမှာလက်ညှိုးထိုးပြီးတော့စီဒီပထိုးတွေမလွဲပါဘူးဆိုတော့ကျွန်တော်တို့ကဖျားလဲဖူးရင်လက်ဥလဲတူရင်ဆိုတဲ့အကြောင်းအမျိုးမျိုးပေါ့နော်ဒီလိုမျိုးလေးရပါတယ်အဲ့တော့ကျွန်တော်တို့တောင်တက်တဲ့အခါမှာဟလာတောင်ပေါ်ဒေသမှာကျွန်တော်ကပထမတစ်ချက်ကြည့်မယ်ဆိုရင်လမ်းလျှောက်ပြီးတက်လမ်းလျှောက်ပြီးတက်တဲ့အခါမှာကျွန်တော်ကြက်မကြီးကောင်းပါမယ်ဒုတိယတစ်ချက်ကျွန်တော်တို့တောင်ပေါ်ရောက်မယ်တောင်ပေါ်ရောက်တဲ့အခါမှာတောင်ပေါ်ကနေပြီးတော့အောက်ကရှူခင်းကိုခန်းစားနိုင်မယ်နံပါတ်3ချက်ကျွန်တော်တို့ကတောင်ပေါ်မှာတိုင်တိုင်တိုင်နဲ့ထူးဆန်းထွေလာတဲ့ဒီတောရဲ့တောင်ရဲ့သဘာဝတွေကိုနောက်စီးစင်းနေတဲ့ဆိုင်းရည်အေးအေးလေးတွေရဲ့အတန်တွေစီးစင်းနေတဲ့ဆိုင်းရည်အေးအေးလေးတွေကိုကြော်ဖြတ်ရတဲ့အရာသားတွေဒီလိုရတာတွေလည်းကျွန်တော်ခန်းစားမယ်ဟောတောင်တိတ်ပေါ်ရောက်ပြန်တော့လေကျွန်တော်တို့ကဟလာတရာကြီးညိုးပြီးတော့ကြီးညိုစိတ်တဖွာဖွာနေဟလာကုတူတောင်ကျွန်တော်တို့ကရသေးတယ်ဘုံကြီးကကောက်ဝဲလိုက်ပြီဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ကုတူတောင်ရသေးတယ်အဲကြောင့်ပြောတာဒါကြောင့်သူတို့ကောင်းကြီးကကန်းကြီးထွက်တယ်ဆိုတာမရှိဘူးလေတောထွက်တယ်ဆိုတာပဲရှိတာ။အော်ရေ။နော်အဲ့ဒါတခုတော့ရှိတယ်။အဲ့ဒါတော့ဟုတ်တယ်။အဲ့ဒါတော့စဉ်းစားကြရမယ်ညီမလေးဟုတ်တယ်နော်သူတို့ကောင်းကြီးကလည်းသူပြောတာတောထွက်တာပဲရှိရဲ့နော်တောကြီးတောင်ထဲမှာသွားနေကန်းကြီးမှာထွက်နေတော့တာမရှိဘူး။ကန်းကြီးမှာတောထွက်တယ်ဆိုတာမရှိဘူး။ဟုတ်ပြီညီမလေးအဲ့ပေါ်မှာကျွန်တော်သိပြောပါအောင်သူပြောတာလေအခုနည်းနည်းတော်တော်လေးဆုံး။ဟုတ်တော့ညီမထုံးစံတိုင်းညီမလက်တွေ့ကြပြောမယ်ပေါ့နော်။ဟုတ်ပြီ။ဒီခင်နဲ့ကွတ်တီလက်တွေ့ကြပြောမယ်ပေါ့ဒီလူငယ်တွေနဲ့ဆိုင်နေတာမျိုးပေါ့။လူငယ်ပဲဖြစ်လူကြီးပဲဖြစ်အကိုရတကယ်တော့အလုတ်ပိတ်ရဆိုတာမျိုးက2ရက်3ရက်အလွန်ဆုံးအဲ့လိုမျိုးစိုင်းနှင်းဝင်နေနောက်တစ်ရက်ကဲ့ရဲ့ပိတ်တာမျိုးတို့4ရက်ပိတ်တာမျိုးတစောင်းနဲ့ပိတ်ရသင်းတွေပိတ်ဒီလိုမျိုးကသွားတာပြီးတော့အဲ့4ရက်ဒါမှမဟုတ်အဲ့3ရက်မသွားခင်နေရမသွားခင်ညအဒီအလုတ်လုတ်ရတာဟုတ်တယ်ညနေဒီအလုတ်လုတ်ပြီးတော့အထုပ်ဆွဲပြီးရုံးစုံကပြေးအောင်မင်္ဂလာထိပြေးဒါမှမဟုတ်ကိုယ့်ရဲ့သွားမဲ့ကားထိပြေးပြီးတော့သွားကြရတာပြန်လာရင်လည်းညဘက်ပြန်ရအောင်ရှင်းရှင်းမတတ်ပါရင်အလုတ်တက်တချို့ဆိုရင်မနက်၈နာရီပြန်လာ
ညနေညမနက်9နာရီအလုပ်ပြန်တက်အဲ့လိုမျိုးတွေသွားကြရတာဆိုတော့ဟိုပင်မဲအဆင်မပြေဘူးတောင်းတက်ပြီးရင်ဘောတက်စတေလင်းရတယ်ပါတန်းတွေတောက်ရတယ်ဟိုပင်ချေအစွတ်တွေစွတ်ရတယ်အန်ကယ်စွတ်တို့ပါအဲ့လိုမျိုးတွေစွတ်ရတဲ့အချိန်မှာပြန်လာအလုပ်ပြန်လုပ်ဖို့အဆင်မပြေဘူးဒါကသူတို့ကတော့ចောင်းသားလူငယ်ဆိုတော့စွန်စားခြင်းစိတ်ရှိတယ်ပြီးတော့အမြဲတမ်းသူပြောတဲ့ခုနကပန်းတန်းလိုချင်တဲ့စိတ်ရှိတယ်ပေါ့ဒါပေမဲ့ဒါညီမတို့အကိုလို့ခုနရက်တစ်ပတ်လုံးအလုံးလုံးနေရတဲ့လူတွေကြတော့နန်းစတော့အလုံးလုံးနေရတဲ့လူတွေကြတော့ဒီတစ်နှစ်လုံးမှာဒီ3-4ရက်လေးပဲအနာရတဲ့အချိန်မှာပြန်လာလဲအလုံးလုံးရအောင်မပြန်မလာခင်တော့လည်းအလုပ်တွေကိုမရရအောင်ဖြတ်ထားတာဒီ3ရက်4ရက်အတွင်းမှာလုပ်တွေပြန်အောင်ဖြတ်ထားတဲ့အချိန်မှာလောကကြီးเนี่ยခနာအဆက်အသွယ်ဖြတ်ပြီးတော့အေးဆေးပဲအနာယူခြင်းတယ်ခနာကိုလည်းနားပေးခြင်းတယ်စိတ်ကိုလည်းအနာပေးခြင်းတယ်ပေါ့အဲ့လိုမျိုးပေါ့ဟိုဟုတ်ပါတယ်ညီမလည်းဒါဗုဒ္ဓဘာသာပါဒါပေမဲ့ဘာသာတရားကိုအဲ့ဒီအချိန်မှာတွေးတာမျိုးထားအဲ့ဒီအချိန်မှာကိုကဘာသာတရားလည်းမတွေးတော့ဘူးဘာမှလည်းမတွေးတော့ဘူးလောကိစ္စလည်းမတွေးတော့ဘူးပတ်ဝန်းကျင်အနှောင်ဖွဲရနေအကုန်လွတ်ပြီးတော့မှနေခြင်းတဲ့အစိတ်မျိုးရှိတယ်ပေါ့ပြီးတော့ကန်းချေသွားရင်တခုလည်းရောက်တာလားဆိုတော့အဲ့ဒါလည်းမဟုတ်ဘူးကန်းချေသွားရင်ခုနကညီမပြောသလိုမျိုး snooking လုပ်လို့ရတဲ့ဟာမျိုးရှိတယ်တချို့ဆိုမြင်းစီးလို့ရတဲ့ဟာတွေရှိတယ်ပြီးတော့ငပလီကိုချောင်းတာဆိုရွာတဲ့တွေသွားလို့ရတယ်ရွာတဲ့တော့ကျွန်းတွေသွားလို့ရတယ်ငပလီမှာဆိုလည်းဖျားပူးခြင်းတော့ငပလီမှာဖျားရှိသေးတယ်တောင်ပေါ်ကဖျားကြောက်ပင်လယ်ထဲကိုလုံးဝပင်လယ်ဝအောင်မြင်နေရတဲ့ဖျားရှိတယ်ငပလီမှာဆိုအဲ့လိုမျိုးပေါ့ပြီးရင်ဒီရွာတွေထဲမှာဆိုလည်းဒီဈေးတွေဝဲပြီးရင်ဒီငပလီမှာဆိုသူ့ရဲ့အစားတောက်ရိုးရအစားတောက်တွေရှိအဲ့လိုမျိုးတွေစားဟိုအကုန်လုံးပေါ့ဒီသူရဲ့ယဉ်ကျေးမှုတွေပါအကုန်မြင်ရတယ်ပေါ့ဒါတော့ဘယ်နေရာကိုတော်တော်ယဉ်ကျေးမှုမြင်ရတာချင်းဖျားဖူးတာချင်းတော့တူတူပါပဲပေါ့အဲ့တော့ညီမကတော့ဒီကိုရောစိတ်ကိုအနားရတဲ့ဟာပိုပြီး prefer ဖြစ်တယ်ပေါ့ကိုတစ်နှစ်လုံးမှဒီ3ရက်လေးရတာမျိုးပေါ့ဟုတ်ပြီဗျာเนาะအဲ့တော့လွတ်လပ်လပ်ပိုပြီးတော့နေလို့ရတယ်အဲ့တော့နောက်တစ်ခုကြတော့ဒီကန်းချီပေါ့เนาะကန်းချီကြတော့တဲ့ခုနကလည်းဒါညီမလေးအကြောင်းစင်းနဲ့ပြောသွားသူကစားစရာတောက်စရာတွေပိုမိုက်နေတယ်เนาะကန်းချီသွားလို့ရှင်ဒါစားကောင်းတောက်ကောင်းနေပိုပြီးတော့စားတယ်ပိုဘိုက်ဝရတယ်ပေါ့เนาะတောင်အောင်ကြတော့နင်ခါကြောက်ရှင်စားတောက်ရှားကြီးစားမျိုးနေဂျုံဝရလို့ကြားဘူးတယ်အဲ့နဲ့ပတ်သက်ပြီးတော့နှစ်ယောက်လက်ခံကြလာအဲ့ဒီပုံမှာအာလက်ခံလက်ခံဆိုတောင်ပေါ်ကြတော့တောင်ပေါ်မှာကြတော့ဒီအစားတော့ကဈေးကြီးရဆိုရေအစားတောင်ပေါ်ထန်းတင်ရတာလေอืมก็เออยามว่าซะเยเยอ่ะซะทั้นติงอ่ะเยตําบัวซะซี้จี้เยชูได้เยอ่ะซะที่ไอ้หน้าต้องได้เยอ่ะซะอะกုံซี้จี้เลยบ่อะไรเหมืออสาท้าวสุเลยอะหลุเว้ยบ่ซี้อ่ะ2ซะ3ซะอะหลุเลยဖြစ်တယ်ဒေတာอสาซะซ้าခြင်းတောင်มาเว้ยตองอ้อเปลี่ยนชินซ้าอ่ะမျိုးชินตองတော့บ่ဆိုอะหลุမျိုးရှိရဲ့บ่ตองပေါ်มาဆိုတော့ဒီแคมป์ကซีซั่นမေးหาล่ะบ่ရှိရဲ့บ่ပင်လယ်มาจ้ะတော့ก็มาย้วยเสียได้อายရှိတယ်ก้านจี้มาဆိုยัวเรอ่ะโอ๋เว้ยချက်ပို့ခိုင်းမလားဒါမှမဟုတ်ရင်ဒီကန်းချီမှာလာပြီးတော့လာရောက်တဲ့အသက်လေးတွေစီရဝယ်စားမလားကန်းချီကလူကိုပဲကိုတိုင်းမှာချက်ခိုင်းမလားဝယ်ပြီးတော့ချက်ခိုင်းမလားဟိုတယ်မှာချက်ခိုင်းမလားပြီးတော့ဒီစားတော့ဆိုင်ဒီမှာတော့စားမလားပေါ့အဲ့လိုမျိုးရှိတယ်ဒီပင်လယ်မှာဆိုရင်တော့ဒီရန်ကုန်မှာဆိုပင်လယ်စားလက်ဆက်တာမျိုးရှားတယ်လက်ဆက်ပင်မဲ့ဒါပေမဲ့ငပလီကနေဒါမှချောင်းတာနေတိုက်ရိုက်မပို့နိုင်ရေခဲနဲ့ရိုက်ပြီးတော့မှသူတို့ပို့ရတယ်ဆိုတော့ဟောပစုံနေရပို့ချိုးရဲ့လို့ညီမကတော့ခံစားရတယ်အဲ့တော့ပင်လယ်စားတိုင်းမှာတော့ဝယ်ပြီးတော့ချက်ခိုင်းလေဒီရောက်ဈေးနဲ့ဟိုကဈေးနဲ့ဆိုထောက်ဝါလောက်တက်တာတယ်ပေါ့အဲ့လိုမျိုးအစားတောက်စီဆိုလဲအဲ့လိုမျိုးပေါ့အကိုရဲ့အဲ့ကမာပဲဖြစ်ပစုံပဲဖြစ်ကနန်းပဲဖြစ်ဖြစ်သူကဒီတိုင်းกินပြီးစားရင်တောင်မှဒီရရတာနဲ့ဟိုရရတာနဲ့တခြားစီဖြစ်သွားတာမျိုးပေါ့အဲ့လိုမျိုးရှိတယ်ပေါ့ဒီပိတ်ရက်သွားပါတယ်ဆိုမှကိုအစားကောင်းတောက်ကောင်းစားမယ်အေးစိနားမယ်ပေါ့ညီမတို့ဒီမှာအလုံးလုံးရတဲ့လူတွေဆိုရင်ခုနှစ်တပတ်လုံးလောလောဆယ်လို့ဆိုမနေ့ဆိုထမင်းကြိုက်ကိုအိမ်မှာရှင့်တယ်ဆွဲပြေးလာတယ်။ညဆိုလဲဝယ်စားရင်စားမစားရင်ဖြစ်တယ်လို့ချက်စားရင်စားအဲ့လိုမျိုးစား။အဲ့တော့ဒီအနားယူတဲ့အချိန်မှာညီမတို့ကဒီအစားကောင်းအတောက်ကောင်းတွေကိုကြိုက်တဲ့အဟာမျိုးတွေကိုစားလို့ရတယ်။စားရှင်တယ်ပေါ့အဲ့လိုမျိုးတွေပေါ့။ဒီမင်းကလေးဆိုကြိုက်တယ်ပေါ့ဒါရေပွဲဆိုလဲရေပွဲကိုအများကြီးစားရှင်တယ်ပေါ့။ပစုံဆိုလဲပစုံအများကြီး၊ကနန်းဆိုလဲကနန်းအများကြီးပေါ့။အဲ့တော့ပင်လယ်မှာကြတော့ဘယ်သူမှလဲတိတ်ကိုဖွင့်တဲ့ကိုဆိုတော့ဟန်ဆောင်နေကြလည်းမလို့တောင်းပွားမှဆိုတော့ဟိုအဖွက်လိုက်ကြီးသွားတာမျိုးကင်မရာသွားမျိုးရှိတယ်ဘယ်သူမှလည်းကြည့်နေကြမလို့ဆိုတော့ကိုညာဘက်အမ်ဘီယာလေးနဲ့မြည်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကော်ဖီနဲ့တောက်ချင်တာပဲဖြစ်ဖြစ်ညလေထမင်းစားချင်တာပဲဖြစ်ဖြစ်ဒီကနန်းကိုစိတ်ကြိုက်ကြိုက်နိုင်တယ်ပစုံကိုစိတ်ကြိုက်ချက်ခိုင်းနိုင်တယ်ပေါ့အဲ့တော့ကိုစားချင်တာတွေကိုစားလို့ရတယ်လို့ညီမတော့ထင်တယ်ပို့ပြီးတော့ပို့မိုက်တယ်ပေါ့ဟုတ်ပြီအဲ့တော့ညီမလေးကြံညိုသိင်းပြောသွားတော့ဒါပင်လယ်ကမ်းကြီးမှာဆိုရှင်ခုနကဒါပစုံနေရောကနန်းနေရောเนาะရေပွဲတွေရောမျိုးလုံးထဲမှာအကုန်ကိုယုံကွက်ပေါ်လာတယ်စောင်းတော်ကောင်တွေပုံပြီးစားရတယ်ဆိုပြီးတော့မြင်ရတယ်ပေါ့နော်သူပြောရလဲဟုတ်တယ်လို့ပဲအဲ့တော့ညီလေးတောင်မိုဒီတာမှာရောဟိုစောင်းတော်ကောင်တွေရှားနေပြီလားအဲ့ဒါလည်းအဲ့ဒါလည်းပတ်သက်ပြီးတော့ညီပြောပါအောင်တောင်မိုဒီတာမှာစောင်းကောင်တောက်ကောင်တွေရှားနေဆိုပြင်ဦးလည်းမစိုက်နေတော့ရှိမှာမဟုတ်ဘူးဟုတ်တယ်နော်စားစရာပြည့်ပဲဟလားစားစရာတွေမှာအပြည့်ရှိပါတယ်အများကြီးပါသူတို့စားစရာရှိတယ်ဒါပေမဲ့ကျွန်တော်တို့ကအစားတောက်သိမ့်မတ်တဲ့လူမဟုတ်ဘူးလေကျွန်တော်တို့ကအစားတောက်လည်းနေတယ်ပြီးတော့အလုပ်ကိုဘိုးလုပ်တဲ့လူတွေပြီးတော့လည်းအဲနည်းနည်းစူဇန်အရာတိတ်ဝါသနာပါတဲ့လူတွေဆိုတာအစားတော့တိတ်မှတ်တဲ့လူတွေမဟုတ်တော့လေကျွန်တော်တို့ကတိတ်ပြီးတော့ဝမ်းဖြစ်ပါဘူးဟိုမဟုတ်တော့မစားရတဲ့မဲသေးနေပါတာတော့မဟုတ်ဘူးเนาะဒါပေမဲ့မစားတော့ဟိုပေါ့เนาะဒီအစားတော့ကျွန်တော်တိတ်မှတ်တဲ့လူတွေမဟုတ်အစားတော့ကျွန်တော်မမှတ်ဘူးအဲ့လိုခီးသွားတာမှတ်တဲ့လူဆိုတော့ကျွန်တော်တော့တောင်ပေါ်ဒေသသွားတာပဲမှတ်တယ်
ဟုတ်ပြီเนาะကဲအဲ့တော့ဒါတော့ဒီစားစရာတောက်စရာเนี่ยပတ်သက်ပြီးတော့ဗောနော်နောက်ခုကကြာအရေးကြီးဆုံးပဲခီးထွက်လို့ရှိရင်ဒါ budget เนาะပတ်စံအရေးကြီးရယ်အဲ့တော့ budget เนี่ยပတ်သက်ပြီးတော့ဒီတောင်ပေါ်ဒေသနဲ့ကမ်းခြေဒေသဘယ်ဟာပို့ပြီးတော့သက်သာမယ်လို့ရှိရင်အဲ့ပုံမှာလည်းညင်းပါအောင်အဲ့ဒါကတော့အခုရဲ့ဟိုကိုရွေးချယ်တဲ့နေရာပေါ့မူတည်တယ်ဗောဟုတ်တယ်เนาะကိုကဒီတောင်ပေါ်ဒေသကိုချင်းပြည်နယ်လို့ဘာလို့ရွေးရင်တော့ရွေးမယ်ဒီဘက်ကကမ်းခြေသမားကချောင်းသာတော့ငွေဆောင်တော့ရွေးမယ်ဆိုတော့ချင်းပြည်နယ်သမားဘတ်ဂျက်ပုံမှာပေါ့ဒါပေမဲ့ဒီဘက်ကတောင်ပေါ်ဒေသကိုပြင်ဦးလွင်တို့ဘာလို့လို့ရိုးရိုးဟာမျိုးတန်တောင်ကြီးလို့ရိုးရိုးဟာမျိုးရွေးမယ်ဒီဘက်ကညီမခုနကပြောလို့ငပ်ပလီတို့ဖူခတ်တို့အဲ့လိုဟာမျိုးရွေးမယ်ဆိုတော့ဒီဘက်ကဘတ်ဂျက်ပုံများတာပေါ့အဲ့လိုမျိုးတော့ရှိမယ်ပေါ့နော်ဒါပေါ့နောက်တစ်ခါကျဟိုမှာစားစိတ်တို့ဘာလို့သွားစိတ်လာစိတ်တို့ဒါတွေလည်းထည့်ပြီးတော့တွေ့ရမယ်နော်တောင်ပေါ်ဒေသကျတော့နေသွားလာတော့နေပုံများမယ်လို့ထင်တယ်နော်သွားလာတော့ပုံများတာပေါ့ဒါပေမဲ့သွားလာတော့တော့ရောက်သွားရင်ပြီးသွားပြီပေါ့အဲ့လိုမျိုးရှိရပေါ့အစားတော့ကျတော့လေပြင်းလို့တော့ဆိုများပင်မဲ့တော့ကျတော့ဒါမျိုးတွေဖြစ်သွားပြီပေါ့တကယ်တကယ်ချင်းတောင်လို့ပါတကယ်တောင်ပေါ်ဒေသအဆက်မျိုးတွေသွားရင်ကျတော့နည်းနည်းဈေးကြီးရမျိုးရှိတယ်ပေါ့ပြီးတော့အစားတော့ကတော့တိုင်းသားအစားစားပဲရပို့တိတ်မဆုံးဘူးပေါ့ကမ်းခြေတို့ဘာမှကျတော့ဒီပင်လယ်သားတို့ဘာလို့ဆိုရင်တော့တော့အမျိုးစုံချက်ခိုင်းလို့ရတယ်ပြီးတော့ဈေးကအမျိုးမျိုးရှိရပေါ့ဒါလူလက်တန်းစားလဲစားနိုင်တယ်လို့ရှိရယ်လူချမ်းသာလဲစားနိုင်တယ်လို့ရှိရယ်ဟိုတိတ်ပြီးမတက်နိုင်တဲ့လူမျိုးလဲစားနိုင်တာမျိုးရှိရယ်ပေါ့အဲ့လိုမျိုးကျတော့အမျိုးမျိုးတော့ရှိရတော့ကိုဘတ်ဂျက်ကတော့ချိန်လို့ရပါပြီးတော့ဟိုချောင်းသာတော့ငွေဆောင်တော့ငါပလီရောက်ကြတော့ highway ကနေရောက်သွားရင်တခါတစ်ဆင့်နဲ့ဆိုရောက်သွားပြီတစ်ဆင့်နဲ့ရောက်သွားပြီအဲ့ရောက်သွားပြီးသွားပြီအဲ့ရောက်သွားရင်ကိုဘာနေကိုဟိုကမ်းကြီးနားမှာပဲ sea view မှာပဲတက်တယ်ဒါမှမဟုတ်လမ်းတလမ်းကျော်တဲ့တောင်ပေါ်မှာပဲတောင်ပေါ်ဆိုတာအဲ့ကုန်းမြင့်ပေါ်မှာပဲတက်တယ်ပေါ့ဒါကိုရဲ့ရွေးချယ်မှုဖြစ်သွားပြီပေါ့အဲ့လိုမျိုးကရှိမယ်အမျိုးမျိုးတော့ရွေးချယ်လို့ရရလို့ထင်တယ်ကမ်းကြီးမှာကြတော့လေအဆင်ပြေလို့တွေ့လဲဟိုတော့ချက်တက်နိုင်တော့လည်းအဆင်ပြေမတက်နိုင်လို့တော့လည်းအဆင်ပြေပေါ့တောင်ပေါ်မှာကျတော့တိတ်ပြီးရွေးချယ်စရာ choice တိတ်မရှိဘူးလို့ထင်တယ်ညီမဟုတ်လားညီလေးတော်ကျွန်တော်ကတော့ကမ်းခြေဒေသကိုရွေးချယ်စရာတိတ် choice မရှိဘူးလို့ပြောတယ်ကျွန်တော်တို့ကဒီတိုင်းကမ်းခြေကိုရောက်သွားဆိုအငင်းညီမမဟုတ်ပလဲကျွန်းတို့ရွာတဲ့တွေကျွန်တော်ရှောက်သွားကြမယ်ဆိုခီးစိတ်လည်းကျွန်တော်တို့ရှိမယ်နောက်ကျွန်တော်တို့စားကြတောက်ကြအောင်မှနခီးစိတ်ကလည်းပို့ဦးမယ်နောက်တစ်ခါကျွန်တော်တို့ကအဲ့လိုသွားတဲ့အခါမှာ level ဟလာဆက်လေးစီးမှာပဲဖြစ်ဖြစ်ဟလာဟိုခုနလိုအမပြောသလိုရင်ငုံမှာပဲဖြစ်ဖြစ်ပေါ့အဲ့ဒါတည်းကကုန်ကြစိတ်တွေများမှာပဲလीကျွန်တော်တောင်ပေါ်ဒေသကြတော့တောင်တက်တာတစ်ခုပဲတောင်တက်တယ်အဲကားရှိတဲ့နေရာကားနဲ့သွားမယ်ကားမရှိတဲ့နေရာကိုကျွန်တော်လမ်းလျှောက်တက်မယ်ဆိုတော့ဘာမှပူသိကုန်စရာမရှိဘူး။နောက်အစားအသောက်ဆိုလည်းကျွန်တော်တိုင်းသားအစားအစာဆိုတဲ့အတွက်ကြောင့်ကျွန်တော်လည်းနည်းနည်းချွေတာရလဲရောက်တယ်။အဲတော့ကမ်းခြေဒေသမှာဆိုကျွန်တော်စားကျင်တိုင်းနဲ့အစားအသောက်တွေကပေါ်တယ်ဆိုစားကျင်တိုင်းနေစားတာနဲ့ပတ်စံတွေထပ်ကုန်အောင်မယ်။ပြီးရင်ငုတ်တာတော့ပလဲကျွန်းသွားတာတော့ဟိုသွားတာတော့ဒီသွားတာတော့ဆက်လီစီးတာလို့ဆိုထပ်ကုန်အောင်မယ်။ဟလာဆက်ရီဆက်လီပေါ်ကနေစီးပြီးဇင်ရော်လေးကိုအစာကျွေးကျင်တာလို့ပါဆိုအဲ့အစာကလည်းထပ်ကုန်အောင်မယ်။ဒါပြင်ဟိုတယ်မှာတဲမယ်ဆိုတော့ဟိုတယ်ကလည်းနေ့နဲ့ညနဲ့ဆို6နာရီရနေပြီးတော့ဘယ်နာရီထိဘလောက်ဘယ်နာရီထိဘလောက်ဆိုပြီးတော့ကျွန်တော်သတ်မှတ်ထားတဲ့ဟိုတယ်ဈေးဒီလည်းရှိတယ်ကျွန်တော်ဟိုတယ်မှာတဲမယ်ဆိုကြတဲ့ဟိုတယ်မှာဝီဇီကိစ္စတွေကများပြီလေကျွန်တော်ဟာဟိုကျွန်တော်တို့ဝင်းဆောင်ကားတို့ service ကားတို့ဘာကားတို့ညာကားတို့ဆိုရှိသေးတယ်ကျွန်တော်တို့ဒီမှာကျတော့တောင်ပေါ်ဒေသမှာကျတော့ဘယ်မှပဲတဲတဲအေးဆေးပဲလေကျွန်တော်ပြုံးလွလွနေရာမျိုးကတဲမယ်ဆိုရင်ကျွန်တော်မှအဲဟိုတယ်ကတဲကူကန်းကပဲပေးလိုက်ရုံပဲဒါပေမဲ့ကျွန်တော်တို့မှာ facility အဲ့လောက်မများဘူးမများတဲ့အတွက်ကြောင့်တိတ်ပြီးတော့စိတ်ပူစရာမရှိဘူးတို့မှာတော့ဟလာကန်းကြီးမှာဆိုလို့ရှိရင်အစားအသောက်ဖို့ရှိမယ် service ဖို့ရှိမယ်အိုးဘာဖို့ညာဖို့ခုနရေငုပ်ဖို့ဘာဖို့အဲ့လိုမျိုးတွေရှိမှာပေါ့နော်ကျွန်တော်ကားကတော့တိတ်လည်းမရှိပါဘူးတောင်ပေါ်ဒေသအဲ့တော့ကျွန်တော်တောင်ပေါ်ဒေသကဘာချက်ပို့ပြီးတော့ချွေတာပြစ်မယ်လို့ထင်ပါတယ်อืมဟုတ်ပြီเนาะအဲ့တော့ဒီဘက်မှာတော့ဒါညီလေးပြောသွားတာပို့ပြီးတော့သွားကြရတယ်เนาะတောင်ပေါ်ဒေသအသိကုန်းစရာမရှိဘူးဘာမှမရှိဘူးဖုန်းကြောင်းတက်နေလို့ရဟုတ်တယ်ဒါအရှင်းဆုံးပဲဖုန်းကြောင်းတက်နေအဲ့ဒါဘဂဝါဟိုတယ်လို့ခေါ်တယ်တည်တည်မင်းကလေးကဖုန်းကြောင်းနေတော့တိတ်အဆင်မပြေတော့လေအဲ့လိုပြောမယ်အခုဟိုတယ်လို့ဘာလို့မှကြာတော့ဘယ်လိုလဲဆိုတော့ service ချက်တွေပါတယ်မပေးရပါဘူးကွอืมแล้วก็ปล่อยหมดดิกูอ่ะทริปต่อ plan ဆိုရင်ညီမတို့ဆိုทริปတစ်ခါသွားဖို့ဆိုရင်နှစ်လလောက်ထဲဟိုတယ်ဟိုကင်ကြွတင်တာအဲ့တော့ဟိုတယ်ဈေးကတစ်ဝက်လောက်တက်တာလေကိုစီးယူမှာတဲဆိုတော့တစ်ဝက်လောက်တက်ပြီးတော့ service card တွေပါကားတယ်ဆိုမပေးရဘူးမိကားတွေပါဆိုဒါငါပလီလိုဟာမျိုးဆိုမိလည်း20လိမ့်နိုင်လာတယ်မပေးရဘူးပေါ့ပြီးတော့ငါပလီမှာဘလိုတော့ choice ရှိတယ်ဆိုရင် तू အဲ့တလန်းချော်ရဲ့နေရာမှာနေတညောက်တစ်တောင်းနှစ်ယောက်ခန့်တစ်တောင်းခွဲတန်းအနေစပြီးတော့ဟို၅သိန်း၆သိန်းလောက်တည်းရှိတယ်ပေါ့အဲ့လိုမျိုးတည်းရှိတယ်။ဒါပလီမာမျိုးကြတော့သူကချင်းတောင်လို့ပါမှာဆိုဟိုတယ်ကဈေးကြီးတယ်ပေါ့ဟိုတယ်ကဈေးကြီးတာမျိုးရှိတယ်ပြန်အောက်ကိုပြန်တက်ရရှိအကိုကစဉ်းစားကြည့်တောင်ပေါ်သွားပါလို့ဆိုနေမှာတောင်နဲ့တောင်ဟိုတောင်ပေါ်ကနေမြင်ရတဲ့နေရာအောင်မျိုးပဲတဲကျင်မှာပဲအဲ့လိုမျိုးရှိတယ်။ငါဟိုချောင်းဟိုကန်းကြီးသွားရင်လည်းစီးပြူးလို့နေရာမျိုးမှာပဲတဲကျင်တာမျိုးရှိတယ်။အဲ့တော့ဒီကိုကအစဉ်ဟိုကိုကလုတ်တက်ရင်ကြတော့ကိုကတွက်လိုက်ရင်ကိုကအမြင်ရှိရင်ကြတော့ဒီငပလီလိုနေရာမျိုးမှာချောင်းသားလိုနေရာမျိုးမှာကြတော့စင်းနေတဲ့နေရာမျိုးစင်းပြူးမျိုးရွေးလို့ရတယ်ပေါ့ကိုကအချိန်နဲ့လှုပ်ထားရင်အချိန်ကြီးနဲ့လှုပ်ထားရင်ပေါ့ဒီချင်းတောင်လိုနေရာမျိုးကကြတော့သူကဒီတောင်ပေါ်ဆိုအရင်စကြည့်ရအောင်ဆိုဟိုတယ်ကတစ်ခုလောက်ပဲရှိကြအောင်ကမ်းခြေမှာကြတော့သူကဒီကမ်းခြေတစ်ချောင်းလုံးမှာဟိုတယ်ရှိတာဆိုတော့ကို choice လုပ်လို့ရတယ်ပေါ့
ဟုတ်ပြီဗျာเนาะတောင်မွန်ဒေသမှာတော့အဲ့လောက်ဒီဈေးကြီးတဲ့ဟိုတယ်တွေမရှိပါဘူးဒါကတော့ choice နဲ့ပဲဆိုင်ပါလေဈေးကြီးတာဈေးနည်းတာဒါကိုယ့်ရဲ့ choice ပေါ်မှာပဲမူတည်ဒါပေမဲ့ကျွန်တော်ကပြောတာကအဲ့ရေငုပ်တာတို့ဆက်လေသင်းမောစီတာတို့ဘာတို့ညာတို့အစားတော့စားတာတို့ဘာတို့ကြတော့ကျွန်တော်ကနည်းနည်းအဲများတယ်ပေါ့เนาะကိုရစိတ်များတယ်ပေါ့ဒီလိုမျိုးတောင်မွန်ဒေသကြတော့ကျွန်တော်သိမရှိဘူးလေတောင်မွန်ဒေသကြတော့ကျွန်တော်ဖျားဖူးမယ်တောင်တက်မယ်လောက်ပဲရှိတဲ့အတွက်ကြောင့်ခီးစိတ်ကသိမများဘူးလို့ထင်နေပေါ့နော်အဲကြောင့်ကျွန်တော်တို့ကဘာချက်ပူနေတယ်ထင်တာပါဟုတ်ကဲ့ဗျာเนาะကဲအဲ့တော့နှစ်ယောက်စလုံးဒါညင်းသွားကြတာတကယ်သဘာဝကျပါတယ်เนาะအဲ့တော့တောင်မွန်ဒေသကိုခီးသွားတာကောင်းတယ်ဆိုရဘကဒါညီလင်းထက်ဦးကန်ကြီးဒေသဘက်ကိုခီးသွားတာကောင်းတယ်ဆိုတော့ဒါညီမလေးကြံ့ကြံ့သိန်းလို့ဖြစ်ပါတယ်เนาะကဲတော့ဒီတစ်ပတ်ဒါကျွန်တော်မသိဘူးညမဲ့စီစဉ်မှာဒါအချိန်လေးပေးပြီးတော့ဒါတောင်မွန်ဒေသကိုခီးသွားတာကောင်းတယ်ကန်ကြီးဒေသကိုခီးသွားတာကောင်းတယ်ဆိုကောင်းတယ်အောင်ပါလာရောက်ပြီးတော့ဆွေးနွေးပေးတဲ့ညီလေးလင်းထက်ဦးရောညီမလေးကြံ့ကြံ့သိန်းတို့ရောကျေးဇူးထူးပဲတင်ရှိပါတယ်เนาะညောစလုံးဟုတ်ကဲ့ကျေးဇူးတင်ပါတယ်